ပြရီမှာကတော့ဒါကုခလေးကိုမတန်စွန့်တယောက်ဖြစ်တယ်ဆိုလို့ရှိလို့ရှိရင်အကြောင်းကိုတည်ချာထားပေးတယ်ဗောနော်အခုနသူနဲ့တင့်တော်တဲ့အကြောင်းကိုတည်ထားပေးတယ်ဒါမျိုးဖြစ်တယ်ကျွန်တော်တို့နေရီမှာကြတော့နေရီမှာဆိုလို့ရှိလို့ရှိရင်ဒီကလေးတယောက်မတန်စွန့်တော့ဘူးဆိုလို့ရှိလို့ရှိရင်သူကအိမ်မှာပဲနေရတဲ့အဖြစ်မျိုးရောက်သွားတာဗောနော်အဲ့လိုအခြေအနေမျိုးတွေကိုဆရာမတို့အတွေ့အကြုံဒါမှမဟုတ်
ဖြစ်တာဗောနော်ဒီကလေးတယောက်ကဟုတ်ကဲ့အဲဒီပေါ့နော်ပညာရေးနဲ့ပတ်သက်ပြီးတော့ဒီနယ်ဒီနယ်ရန်ကုန်ရန်ကုန်မန္တလေးစတဲ့မြို့ကြီးတွေနဲ့ခွဲပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ရန်ကုန်မန္တလေးမြို့ကြီးတွေမှာတော့ဒီဒါမြန်မာတိုင်းနိုင်ငံအနေထားအရမြို့ကြီးတွေဆိုတာတောင်မှကျမတို့မြန်မာနိုင်ငံရဲ့အနေထားအရမတန်ဆွမ်းကလေးတွေအတွက်ဒီလိုပညာသင်ကြားခွင့်လည်းလှမ်းမိဘူးอ่ะရန်ကုန်မန္တလေးစတဲ့မြို့ကြီးတွေမှာပဲရှိရပေါ့နော်တခြားပြည်နယ်နဲ့တိုင်းတွေမှာဆိုရင်ပြည်နယ်နဲ့တိုင်းကမျိုးကြီးရမှာဆိုရင်မတန်ဆွမ်းကလေးတွေအတွက်အကြောင်းနေဆိုတာမရှိသေးဘူးပေါ့နော်ဆွဲခါကြတော့နယ်မှာရှိတဲ့မတန်ဆွမ်းတွေအတွက်ပို့ပြီးတော့အလံဝေးပါတယ်အဲဒီနယ်မှာရှိနယ်မှာအိမ်တဲအိမ်မှာမတန်ဆွမ်းသူတယောက်ရှိပြီဆိုတာနဲ့ပေါ့နော်အဲဒီသူ့ရဲ့မတန်ဆွမ်းမှုကနည်းသည့်ဖြစ်စေများသည့်ဖြစ်စေဒီမတန်ဆွမ်းကလေးကိုအကြောင်းမပို့တော့ဘူးပေါ့အကြောင်းမပို့တော့တဲ့အခါမှာအဲဒီမတန်ဆွမ်းကလေးကသူအကြောင်းမသွားခွင့်အကြောင်းသွားခွင့်မရတဲ့အခြေအနေကနေတစ်ဆက်ထဲမှာပဲပေါ့နော်အဲဒီကျမတို့တက်ဆက်ထဲမှာပဲဒီအလောက်ကင်အတွက်ပါဒါအတားအဆီးဖြစ်စေတယ်ပေါ့အတားအဆီးဖြစ်စေပါတယ်။နောက်ဒီပညာရေးမှာနေရမတန်ဆွမ်းတဲ့သူတွေအတွက်ဆိုလို့ရှိရင်ပေါ့နော်ဒီမျက်စိပွင့်နားပွင့်ပေါ့မိဘတွေအတွက်ရှိဖို့လဲပံ့ပိုးပေးဖို့လိုပါတယ်။ဒီမတန်ဆွမ်းသူဖြစ်တယ်ဆိုတာနဲ့အကြောင်းမသွားရဘူးဆိုတာမဟုတ်ဘူးပေါ့နော်။သူလဲအားလုံးနဲ့တန်းတူပညာသင်ကြားခွင့်ရရပါမယ်။ပြီးလို့ရှိရင်တော့ကျမတို့အခုပညာရေးမှာလက်တလောဖြစ်နေတဲ့အချိန်တွေကတော့အခုကျောင်းခွင့်ရသည်ကလည်းမကြသေးခင်ကမှစထားတယ်ဆိုတဲ့အခါကျတော့မတန်ဆွမ်းကလေးတယောက်ကိုဒီဆရာဆရာမတွေကလည်းနားလည်လက်ခံပေးဖို့ကလည်းအရန်ကိုအရေးကြီးပါတယ်။အဲမတန်ဆွမ်းတယောက်ဖြစ်ပြီဆိုတာနဲ့ဟိုကျောင်းကိုမလာရတော့ဘူးဆိုတော့ဓာတ်မြင့်ချက်မျိုးတွေပေါ့နော်။ဓာတ်မျိုးတွေမဖြစ်သင့်ပါဘူး။ဆရာဆရာမတွေကလည်းမတန်ဆွမ်းကလေးတွေကိုဒီနားလည်လက်ခံပေးဖို့အတွက်လိုအပ်တယ်လို့မိဘတွေကလည်းမတန်ဆွမ်းကလေးတွေရဲ့ပညာသင်ကြားခွင့်အတွက်ပေါ့နော်။ပံ့ပိုးပေးဖို့အတွက်အရန်အရေးကြီးပါတယ်။အခုလက်ရှိအနေအထားအရတော့မြန်မာနိုင်ငံမှာတော့နေမှာဆိုလို့ရှိရင်မတန်ဆွမ်းကလေးတွေရဲ့အကြောင်းတက်ခွင့်ဟာဆိုရင်အရန်ကိုနဲပါနေပါသေးတယ်မြို့တွေမှာကတော့အနေငယ်ပညာသင်ကိုကြားခွင့်ရတယ်ပေါ့နော်နေတွေမှာဆိုလို့ရှိရင်တော့အရန်ကိုအခက်အခဲရှိနေပါသေးရဲ့ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာကိုကျွန်တော်တို့တစ်ဆက်မေးပြရစီဆရာကဒီလူဒီမတန်ဆွမ်းလူငယ်တွေအတွက်ပေါ့နော်ဒီအလောက်ကရှားဖွေနေတဲ့ခါကျတော့ဒီအလောက်ရှင်နေပေါ့နော်အလောက်ရှင်နေရဲ့သူတို့ရဲ့ response ပြောမလားဘယ်လိုပြောမလဲသူတို့ရဲ့ဒီမတန်ဆွမ်းတွေပေါ်မှာမြင်တဲ့အမြင်ကဘယ်လိုရှိလဲဟုတ်ကဲ့အလုံးရှင်အများစုကတော့ကျွန်တော်တို့ဒီမတန်ဆွမ်းသူတွေကိုကျွန်တော်တို့ဒီမြန်မာနိုင်ငံငါပေါ့နော်ကျွန်တော်တို့အများစုရဲ့ဟိုသဘောထားကအတိုင်းပဲပေါ့သူတို့မတန်ဆွမ်းသူတွေကိုကူညီရမယ်ဆိုတော့အမြင်မျိုးတော့သူတို့ရှိနေကြပါတယ်ဒါပေမဲ့ဒီမတန်ဆွမ်းသူတွေနဲ့အလုံးလို့ဖို့အတွက်တစ်ဖက်ကလည်းကျွန်တော်အစိုးရရင်ပြောသလိုသူတို့စိုးရင်ပူပန်မှုတွေဟိုရှိတယ်တချို့ကလည်းသူတို့ဒီမတန်ဆွမ်းသူတွေဟိုတကယ်လုံနိုင်မှမလားဆိုတော့ပေါ့နော်သူတို့ရဲ့စွမ်းဆောင်ရည်အပေါ်မှာလည်းသူတို့ဟိုဒီယုံကြည်မှုပိုင်းမှာလည်းတိတ်မရှိသေးတဲ့အပိုင်းတွေလည်းကျွန်တော်တို့တွေ့ရတယ်။နောက်တစ်ခုကသူတို့ဒီမတန်ဆန်းသူတွေကိုအလုတ်ခန့်ထားခြင်းအပြင်တချို့အလုတ်ရှင်တွေဆိုလည်းငါတို့ဒီအလုတ်အတွက်ဟိုတချို့ဆိုရင်ဟိုတမျိုးမြင်တာမျိုးပေါ့ငါတို့အလုတ်မှာဟိုဘယ်လိုပြောမလဲတချို့ကဟိုအမင်္ဂလာပုံစံမျိုးပေါ့ဟိုမင်္ဂလာမရှိဘူးငါတို့အလုတ်မှာဒီဟိုမတန်ဆန်းသူတယောက်ရှိနေခြင်းဒီဟာလာငါတို့အလုတ်အတွက်ကိုဟာလာဒီဟိုတိတ်ဟိုတိတ်နမိတ်မကောင်းတဲ့ပုံစံမျိုးလဲတချို့မြင်တာမျိုးလဲဒါတော့ဟိုအများကြီးတော့မရှိဘူးဒါပေမဲ့အဲ့လိုအလုတ်ခြင်းမျိုးလဲဟိုကျွန်တော်တို့တွေ့ရတယ်တချို့ကတော့ဒီမတန်ဆန်းသူတွေကိုဟိုသူတို့ဟိုအလုတ်ခံဖို့အတွက်စိတ်ဝင်စားတဲ့အလုတ်ရှင်တွေကိုလဲကျွန်တော်တို့တွေ့ရပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာမကျွန်တော်တို့ဒီ2015တုန်းကတော့ကျွန်တော်တို့ဒီဥပဒေကိုပြဋ္ဌာန်းလိုက်ပြီးတော့ဗောနဤဥပဒေကတော့မကြငယ်ထွက်တော့မယ်လို့ဆရာမဆိုပါအဲ့တော့ကျွန်တော်တို့ဒီဥပဒေနဲ့ပတ်သက်ပြီးတော့ဒီမတန်ဆန်းအဖွဲ့အစည်းတွေပဲဖြစ်ဖြစ်ဗောနဒီဆရာမတို့နဲ့အဓိကထိတွေ့ဆက်ဆံနေတာဒီဥပဒေနဲ့ပတ်သက်ပြီးတော့ဒီသက်ဆိုင်ရာအဖွဲ့အစည်းဗောနမတန်ဆန်းအဖွဲ့အစည်းတွေအရောသူတို့ဟိုဘယ်လောက်ထိတည်းဝင်သိရှိနားလည်ပြီလဲဒီဥပဒေကိုဘယ်လောက်ထိပြန်ပြီးတော့အသုံးချနိုင်မလဲဗောန
ဟုတ်ကဲ့ဟိုဥပဒေကိုအသိပညာပေးတာတွေကိုတော့မတန်ဆွမ်းဖွဲ့စည်းတွေလည်းတောက်လျှောက်လုပ်နေပါတယ်မြန်မာနိုင်ငံမတန်ဆွမ်းသူများအတင်းချုပ်လည်းလုပ်နေတယ်အဲကျမတို့လူမှုဝန်ထမ်းဦးစီးဌာနအနေနဲ့လည်းလုပ်နေတယ်အဲဟိုနားမကြားသူတွေအတွက် sign language နဲ့ဒီဥပဒေကိုဘာသာပြန်တဲ့ဗီဒီယိုဆိုရင်ကိုဒီဆရာဦးလေးတို့အဖွဲ့အစည်းကနေပြီးတော့ဆောင်ရွက်နေတယ်အဲ့တော့ကျမတို့ကဥပဒေတစ်ခုဆိုတာပြတ်ထမ်းပေးတဲ့နောက်မှာလိုက်နာအကောင့်ထည့်ဖို့ဖို့ဒီကျမတို့မတန်ဆွမ်းသူတွေတင်မဟုတ်ဘူးပေါ့နော်အဲ့ဒီမှာပါတဲ့ stakeholder အကုန်လုံးဟုံးတာတွေကိုသိဖို့လိုပါတယ်အဲ့တော့ကျမတို့ကအလုပ်ကံကဏ္ဍနဲ့ပတ်သက်ပြီးတော့ဒီဥပဒေမှာက ဝေပုံကြနှုံသားဆိုတဲ့စကားလုံးတစ်ခုကျွန်တော်တို့သုံးထားပါတယ်ဒါနိုင်ငံတကာနိုင်ငံတော်မမြတ်မှာလည်းသုံးကြတယ်အဲဆက်ယုံတစ်ခုလုံယုံတစ်ခုဌာနတစ်ခုမှာလူဦးရေဘယ်လောက်တရာရှိလို့ရှင်ဘယ်နှစ်ယောက်မှာမတန်ဆွမ်းဖြစ်ရမယ်ဆိုတဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ဥပဒေမှာလည်းအဲ့ဒါကိုထည့်ရေးထားပါတယ်ဒါပေမဲ့ကျွန်တော်တို့ဟိုဝေပုံကြနှုံသားကိုတော့မတတ်မှတ်ရသေးပါဘူးမတတ်မ
ဒီဥပဒေမှာကအဲ့ဒီမှာပါတဲ့စတိတ်ကိုတော့အခုဒီမှာတို့အဲ့ဒီအတွက်ကိုတော့စီမံချက်တွေရေးဆွဲပြီးတော့ဆောင်ရွက်ပါတယ်အဲ့တော့ဟိုပုံမှန်အားဖြင့်အများစုပေါ့เนาะတည်ရခိုင်နှုတ်နှစ်ရခိုင်နှုတ်စသည်ဖြင့်တတ်မှတ်ပါတယ်အဲ့လိုတတ်မှတ်လိုက်ပြီးဆိုတဲ့ခါကျတော့တတ်မှတ်ထားတဲ့နှုတ်နာအတိုင်းပဲကျွန်တော်တို့ဟိုအလုပ်ခံပေးရမယ်ခံပေးတဲ့အခါမှာလည်းအဲအလုပ်ကတူတွေ့တင့်
ဒီမတန်ဆွမ်းအဖွဲ့တွေအနေနဲ့ပေါ့နော်ဒီနီးဥပဒေအခုလောလောဆယ်အခြေအနေမှာတော့ကျွန်တော်ဥပဒေကိုတေချာမတန်ဆွမ်းအဖွဲ့တွေကိုပေါ့နော်အဲဒီပညာပေးတဲ့အစီအစဉ်တွေလုပ်တယ်နောက်နီးဥပဒေအတွက်ဆိုရင်လည်းကျွန်တော်မတန်ဆွမ်းအဖွဲ့တွေရောလူမှုဝန်ထမ်းဦးစီးဌာနကိုတေချာပေါင်းပြီးတော့နီးဥပဒေမှာကျွန်တော် တိတိကျကျအကောင့်ထဲပေါ်နိုင်ဖို့ပေါ့ဒီမှာပါတဲ့ဥပဒေတိုင်းဒီအလုပ်ရှင်တွေကောပေါ့နော်ဒီမတန်ဆွမ်းတဲ့သူတွေကောပေါ့ဒီမှာပြဋ္ဌာန်းထားတဲ့အတိုင်းပေါ့ထဲထဲဝင်လုံနိုင်ဖို့အတွက်ဒီမတန်ဆွမ်းအဖွဲ့အစည်းတွေနေနဲ့လည်းကြိုးတင်ပြင်ဆင်ထားတဲ့ခံနာတွေရှိပါတယ်နေဥပဒေမှာပါတဲ့အတိုင်းပေါ့ကျမတို့တွေလည်းဒီအတက်နိုင်ဆုံးဖြစ်အောင်ပေါ့နော်မတန်ဆွမ်းတဲ့သ
ဒီအုပ်ဒီမှာကအဲ့ဒီမှာပါတဲ့စတိတ်ကိုတော့အခုအရေးရှိတယ်။အကာအကွယ်ပေးထားပါတယ်။ခွဲခြားဆက်ဆံမှုဟာအဲကျမတို့အတွက်အဓိကအရေးကြီးတဲ့ကဏ္ဍပါ။အဲဒါကြောင့်မလို့အဲ့ဒီမှာအကာအကွယ်ပေးထားတယ်ကျမတို့ပြစ်ဒဏ်နဲ့ထည့်သွင်းထားတာရှိပါတယ်။အဲတကယ်တော့မတန်ဆွမ်းသူတွေကိုခွဲခြားဆက်ဆံတယ်ဆိုတာက မတန်ဆွမ်းသူတယောက်ကိုတန်ဆွမ်းတဲ့သူတယောက်ကခွဲခြားဆက်ဆံတာရှိပါတယ်ကိုဟာမတန်ဆွမ်းသူတယောက်ဖြစ်အားငယ်နေမယ်အဲဟိုမတန်ဆွမ်းသူတယောက်ဖြစ်လို့သူများနဲ့အများတန်ဆွမ်းသူတွေကြားထဲမှာအလုံးမလုံးနိုင်ဘူးတော့မဟုတ်လို့ရှိရင်လေကိုဟာမတန်ဆွမ်းသူဖြစ်လို့ကိုကိုသူများထက်ပိုပြီးဦးစားပေးရမယ်ဆိုတဲ့ဟာမျိုးတွေဟာလေမတန်ဆွမ်းသူကိုယ်တိုင်ကခွဲခြားတာပါအဲ့ဒီအတွက်တော့ကျမတို့
တန်ဆွမ်းတဲ့သူတွေကခွဲခြားမိတာနဲ့ပဲဥပဒေရဲ့အဲဥပဒေကကွယ်ထားပေးပြီးတော့မတန်ဆွမ်းသူကိုယ်တိုင်ကဘောဆိုတဲ့အပိုင်းနေရှိပါတယ်အဲ့ဒါကြောင့်မတန်ဆွမ်းသူကိုယ်တိုင်နဲ့ခုခုကိုမခွဲခြားမိဘူးလို့ကျမတို့လည်းစူးစမ်းပြီးတော့အသိပညာပေးနေပါတယ်